မင်္ဂလာပါရှင်။တန်လွင်တိုင်းမြက်နိုဝင်ဘာလ၁ရက်နေ့ည၈နာရီခန့်နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးတော့မှာပါ။ကျွန်မအမြယမုံပါ။ဒီနေ့ညပိုင်းထောလွင်မှုမှာတင်ဆက်ပေးမယ့်သတင်းလေးကတော့ဘီလင်းမြို့နယ်ကစစ်ကောင်စီစစ်ဆေးဂိတ်ထပ်မံတိုက်ခိုက်ခံရတဲ့သတင်း။ကယားပြည်နယ်မှာစေကူတာခွဲမရတာကြောင့်စစ်ဆောင်ပြည်သူတေဆုံးမှု60ထိရှိလာဆိုတဲ့သတင်းလေးနဲ့တူကျိုက်ထီယိုတောင်တက်ကားကိတ်ပစ်ခတ်မှုမှာဖမ်းဆီးခံမှုဝင်ကြီးချုပ်နဲ့တေဆုံးသူတချို့ပါဝင်ပတ်သက်နေတယ်လို့စစ်ကောင်စီဝါဒဖြန့်တဲ့တဲ့။မွန်ပြည်နယ်မှာစပားတင်းတရားကိုကြက်ဆယ်သိန်းဝန်းကျင်ပေါက်ဆီးရှိပေမဲ့တောင်သူတွေအကျိုးမြတ်မရှိနိုင်ဆိုတဲ့တဲ့နဲ့ပြင်နိုင်ငံတကာတဲ့နဲ့မှာတော့အမေရိကန်နဲ့တောင်ကိုရီးယားပူးတဲ့စီးရဲလေ့ကျင့်မှုတွေထပ်လုပ်ရင်ပြင်းပြင်းထန်ထန်တုံ့ပြန်မယ်လို့ချင်းချောက်ခံရတဲ့တဲ့။APEC ထိပ်သီးအစည်းအဝေးပွဲကိုတရုတ်သမ္မတရှီကျင်းဖင်တက်ရောက်မယ်ဆိုတဲ့သတင်းနဲ့တူအာနာသိန်းကာလာမှာတပ်ဖြတ်ဖမ်းဆီးခံခဲ့ရတဲ့ပြည်သူတွေရဲ့ချက်လက်သတင်းနဲ့မိုးလေဝသသတင်းကိုဒီကနေ့ညအစီအစဉ်မှာရှုစားကြရမှာပါ။မွန်ပြည်နယ်ဘီလင်းမြို့ဝင်တိုးဂိတ်ဟောင်းနေမှာရှိတဲ့စစ်ကောင်စီစစ်ဆေးဂိတ်ဟာပြီးခဲ့တဲ့အောက်တိုဘာ31ရက်နေ့ည9နာရီလောက်မှာထပ်မံတိုက်ခိုက်ခံခဲ့ရတယ်လို့ဒေသခံတွေကတလင်တိုင်းကိုပြောပါတယ်။အဲဒီစစ်ကောင်စီစစ်ဆေးဂိတ်ကိုကရဲမျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့ကလက်နက်ချင်းလက်နက်ငယ်တွေနဲ့တွားရောက်တိုက်ခိုက်ခဲ့တာပါ။စစ်ကောင်စီစစ်ဆေးဂိတ်တိုက်ခိုက်ခံရတာကြောင့်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုမိနစ်20နီးပါးကြာဖြစ်ပွားခဲ့ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ထိခိုက်ဒေဆုံမှုကိုဆက်လက်စုံစမ်းနေကြောင်းနဲ့နှစ်ဖက်ပစ်ခတ်မှုမှာ KNL ပူးပေါင်းတပ်ဖွဲ့ဘက်ကထိခိုက်မှုတစုံတရာမရှိဘဲအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့တထုံခရိုင် PDF တာဝန်ခံကိုအေးမင်းထွန်းကပြောပါတယ်။ဒါ့အပြင်အောက်တိုဘာ31ရက်နေ့ည8နာရီလောက်မှာလဲဘီလင်းမြို့နယ်ရွှေရောင်ပြကျွရနဲ့တောက်ရိုက်ကျွရကြားမှာစစ်ကောင်စီရင်နန်းကို KNL ပူးပေါင်းတပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီမိုင်းဆွဲတိုက်ခိုက်မှုမှာစစ်ကောင်စီကားတစ်စီးထိခိုက်ပျက်စီးခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ထိခိုက်ဒေဆုံးမှုအခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူး။ဘီလင်းမြို့ဝင်တိုးဂိတ်ဟောင်းနီမှာရှိတဲ့စစ်ကောင်စီစစ်ဆေးရေးဂိတ်ဟာစစ်တပ်အာဏာသိမ်းပြီးနောက်၅ချိန်ထပ်မံတိုက်ခိုက်ခံထားရပြီးအဲ့ဒီတိုက်ခိုက်မှုမှာဒူရဲမှုတို့အပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်၁၀ဦးထပ်မံထိခိုက်ဒေဆုံးထားပါတယ်။နှစ်ဖက်တိုက်ပွဲတွေပြင်းထန်နေတဲ့ကယားပြည်နယ်မှာဆေးဝါးမလုံလောက်တာအပါအဝင်ကောင်းမွန်တဲ့ဆေးကုသားခွင့်မရတာကြောင့်စစ်ဆောင်ပြည်သူတေဆုံးမှု60ထိရှိလာတယ်လို့တိုးတက်သောဂရင်းနေပြည်သူအင်အားစုကနိုဝင်ဘာ1ရက်နေ့မှာထုတ်ပြန်ပါတယ်။တိုးတက်သောဂရင်းနေပြည်သူအင်အားစုရဲ့အဆိုအရစစ်တပ်အာဏာသိမ်းတဲ့ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီ1ရက်နေ့ကနေအခုနှစ်အောက်တိုဘာ31ရက်နေ့ထိစစ်ဆောင်ပြည်သူ69ဦးတေဆုံးခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြပါရှိပါတယ်။အဲ့ဒီထဲမှာတော့စစ်ဆောင်ပြည်သူ60ဦးဟာကောင်းမွန်တဲ့ဆေးကုသားခွင့်မရတာကြောင့်ဒေဆုံးခဲ့ရပြီးကြံ9ဦးကစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်ဒေဆုံးခဲ့ရတာလို့ဆိုထားပါတယ်။စစ်ဆောင်ပြည်သူတွေဟာရာသီတုပ်ကွေး၊ဝမ်းယောဂအပါအဝင်ယောဂအခန်းရှိသူတွေမှလည်းနေ့စဉ်တောင်းနေရတဲ့ဆေးတွေပြက်လက်တာအပြင်ကောင်းမွန်တဲ့ဆေးကုသားခွင့်မရတာကြောင့်ဒေဆုံးနေရတာဖြစ်ပါတယ်။တရားပြည်နယ်ထဲကစစ်ဆောင်စခန်းတွေမှာဆေးကုသားပေးနေတဲ့ CDM ဆရာဝန်ဒေါက်တာရဲစော်ကတော့စစ်ဆောင်ပြည်သူတွေအတွက်ဆေးဝါးဝယ်ယူဖို့ငွေကြေးမလုံလောက်တာစစ်ကောင်စီရဲ့ကန့်သတ်ပိတ်ဆို့မှုတွေကြောင့်မတည်သင့်မဲ့တည်ဆုံနေရတာလို့တန်လွင်တိုင်းကိုပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကယားပြည်နယ်ရဲ့မြို့ပေါ်တွေကဝယ်ယူလာတဲ့ဆေးဝါးတွေကိုမြို့ဝင်ထွက်နေရာတွေမှာပိတ်ဆို့ရှာဖွေစစ်ဆင်းနေပြီးဆေးဝါးတွေတွေ့ရှိရင်သိမ်းယူတာတွေလှုံ့ဆော်နေပါတယ်ကယားပြည်နယ်မှာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီတပ်နဲ့ဒေသကာကွယ်တပ်ဖွဲ့တို့ရဲ့နှစ်ဖက်တိုက်ပွဲတွေကြောင့်နိစက်ရတောတောင်တွေနဲ့စစ်ဆောင်စခန်းတွေမှာတိမ်းရှောင်နေရပြီးစစ်ဆောင်ပြည်သူ2သိန်းနီးပါးအထိရှိနေတာဖြစ်ပါတယ်။ထမမင်းစစ်ကောင်စီကအာဏာသိမ်းထားတဲ့638ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့ဇင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်အမှအာဏာသိမ်းမှုဖြစ်ခဲ့တဲ့638ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ2409ဦးထိရှိလာပြီးဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံထားရသူ16016ဦးရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာခဲ့သူ3188ဦးရှိပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေတွင်စစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံခဲ့ရသူ14ဦးရှိကဖမ်းဆီးခံထားရသူ400ကျော်ကနေ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီစီစဉ်ကတော့နိုင်ငံအကျဉ်းသားများကူညီဆောက်ရှောက်ရဲ့အသင်းထံမှအရာယူဖော်ပြတာဖြစ်ပါတယ်။
但论张亚不得的对，在文章家讲呢，特定亚有哪门 application 的酷酷，他们没说别话没，你妈那眼都那眼大瑞哈，来西马罗，特定的地区亚有哪部，阿开阿开瑞偏的青马呗，但论张亚透露你的特定的酷，阿青呢特别你亚有拍手哪部对，但论张特定查哪耶，特定 app 酷偏你透露来的皮包的 ，Android 没有啥对，没说亚门输赢 ，Google Play Store 嘛 ，DAD News 罗亚特别，阿罗的酷 download 就罗哪嘛皮得罗。iOS အသုံးပြုထားတယ် iPhone အတွက်ဆိုရင်တော့ App Store မှာပဲ TAD News လို့ရိုက်ထည့်ပြီးအခမဲ့ download ရယူနိုင်မှာပဲဖြစ်ပါတယ်သတင်း application ထဲမှာမွန်မြန်မာအင်္ဂလိပ်သုံးဘာသာနဲ့ဖတ်ရှုနိုင်မှာဖြစ်ပါတယ်ရှင蒙皮呢在头面呢在头当着加个别看木吗潘西看蒙皮呢文件叫当着一三呢个也没有当使用个也没有这么好这个对聪明大肚子球包围不但你的路是高兴的澳洲把东西这样的马华拉偏拉拉皮巴的你的人我估计他个电视被他玩的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗对聪明大肚子球包围不但你的路是高兴的比给的澳洲把了三年的个皮巴给的在头当着加个一些是高兴是是给别看木吗
မွန်ပြည်နယ်မှာမိုးစဘာပေါ်ချိန်စဘာတင်းတရာကိုကြက်ဆယ်သိန်းဝန်းကျင်ပေါက်ဈေးရှိခဲ့ပေမဲ့အာဏာသိမ်းမှုကြောင့်အထွေထွေကုန်ကျစရိတ်အစမတန်မြင့်တက်နေတဲ့အတွက်အကျိုးမြတ်မရှိနိုင်ဘူးလို့စဘာဆိုင်တောင်သူတွေကတန်လွင်တိုင်းမျိုးပြောပါရယ်ဒီအကြောင်းကိုဗီကီကတင်ဆက်ပေးထားပါတယ်ပြည်နယ်အတွင်းမှာတော့မိုးစဘာပေါ်ချိန်စံကျန်းအုပ်စုဝင်စဘာတင်းတရာကိုကြက်ဆယ်သိန်းဝန်းကျင်စစ်ကြောအုပ်စုဝင်ပေါ်ဆန်းကတော့တင်းတရာကိုကြက်12သိန်းဝန်းကျင်ပေါက်ဈေးရှိနေတာပါဒါပေမဲ့အခုစဘာစင်းလုံးဟာပြီးခဲ့တဲ့စက်တင်ဘာလတုန်းကဖြစ်ပေါ်ခဲ့တဲ့စဘာစင်းလုံးနဲ့နှိုင်းယှဉ်ရင်တင်းတရာကိုကြက်3သိန်းကနေ6သိန်းလောက်ထိဈေးနှုန်းကျဆင်းနေတာဖြစ်ပါတယ်လက်ရှိစဘာစင်းဟာစဘာစိုက်ပျိုးချိန်ကသွင်းအားစုအပါအဝင်အထွေထွေကုန်ကျစရိတ်မြင့်တက်မှုနဲ့နှိုင်းယှဉ်ရင်စိုက်ပျိုးစင်းနဲ့ကန့်ညီမှုမရှိတဲ့အတွက်အကျိုးအမြတ်မရှိနိုင်ဘူးလို့စဘာစိုက်တောင်သူတူကပြောပါတယ်သွားတယ်စကြဝဠာဘယ်ဘယ်ကိုက်ပါမယ်သွားပြီးအများကြီးကြောက်ပေါ့။ကျန်တဲ့ဈေးနှုန်းတွေကမကြောက်မှမကြောက်ပါဘူး။ဒါမျိုးဥသာလို့ဘင်းအားစုစက်ပုံစီလို့ဒါမျိုးဥသာပြင်အားစုကမကြောက်တော့ဟိုတောင်သူနောက်တခါရေခါတွေကလည်းဈေးကညှင့်လာတယ်ပေါ့နော်သွားရေခါတွေက။အဲကြောင့်တောင်သူတွေကတော့ဒိတ်တွက်ချီမကတ်ဘူးပေါ့။ဒါရေအခုအရင်းမရှိတဲ့တောင်သူတွေအပူပိုးအဆံပြင်းတောင်သူတွေကတော့ဥပေါ်ရနဲ့ရောင်းရမယ်ဆိုရင်အတူတူအခက်ခဲရရှိဦးတယ်ဆိုတော့ဘူဘလုံးမဲ့အများဆုံးရှိပေါ့နော်လက်ရှိမှာတော့တောင်သူတွေဟာစဘာပေါ်ကာလာမှာစဘာစင်းနှုံးထင်တလောက်မရတာအပြင်စဘာစင်းနှုံးထမှန်ကြဆင်းလာမှာကိုစိုးရိမ်နေကြတာပါတချို့တောင်သူတွေကတော့စက်တက်အာနာသိမ်းပြီးနောက်စိုက်ပျိုးရေးသွင်းအားစုစင်းနှုံးကြီးမြင့်နေတဲ့အတွက်သွင်းအားစုမထည့်နိုင်တာကြောင့်စဘာအထွန်းနှုံးရော့ချမှုကိုပါရင်ဆိုင်နေရပါတယ်ဒါအပြင်ဒီနှစ်မှာလဲစဘာကွင်းဖြတ်ပိုးတွေကြောင့်ကွင်းလုံးကျွပျက်စီးမှုတွေရှိခဲ့တဲ့အတွက်စဘာဆိုင်တောင်သူတို့အရှုံးနဲ့ပါကြုံတွေ့နေရပါတယ်စဘာတော့ဖတ်ဖတ်ပါတော့ပိုးစီးလို့အခုအများကြီးပျက်စီးနေတယ်ဒါပိုးလုံးတွေဟိုရင်ဖြတ်ပိုးလိုမျိုးပေါ့နော်တိတ်တိတ်လေးတွေရေးပါနေတယ်သူစားလိုက်ပြီးတော့ဟိုတဲ့အပြင်ဟာမီးလောင်လိုမျိုးဖြစ်သွားတာပေါ့ကွယ်ထောက်သွားတာပေါ့တော်တော်လေးပျက်စီးသွားကြတယ်အကွင်းလုံးပဲအခုလေတိုင်းလိုလိုပဲသူကြတော့စေကဆိုစေကပြောင်းသွားသူကြတော့နေကတော့ဤကတော့ပဲကျန်တယ်လို့ပြောအများကြီးဆုံးနေတယ်ကိုကဩစပါပင်ကောင်းတယ်ဆိုတော့ဝင်းနေနေပြန်ပေးလိုက်တယ်ပေါ့ကွယ်ဝဲစေးကလည်းသတိင်ကျော်နှစ်သိန်းနိပါလာစိတ်နေပြီဆိုတော့အဲ့ဒါအခုရှုံးနေတယ်ကိုစပါဆိုင်တောင်သူတွေဟာပြီးခဲ့တဲ့နှစ်မိုးစဘာဆိုင်ပြိုရာသီတုန်းကလည်းတဘာဝဘေးနဲ့ဖြတ်ပိုးတွေကြရောက်ခဲ့တာကြောင့်မိုးစဘာအထွန်းနှုံနဲ့ပါခဲ့သလိုစစ်တပ်အာဏာသိမ်းမှုကြောင့်ဖြစ်ပေါ်နေတဲ့သွင်းအားစုစိတ်မြင့်တက်မှုတွေကြောင့်လည်းအရှုံးပေါ်ခဲ့ရတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့မိုးစဘာဆိုင်ရေက9သိန်းနီးပါးရှိနေတာဖြစ်ပြီးနှစ်စဉ်စဘာတင်ပေါင်း4သိန်းကျော်ထွက်ရှိနေတာပါ။ထွက်ရှိလာတဲ့စဘာတွေကိုချိတ်ခွဲပြီးတိုင်းနယ်ပြည်နယ်အချို့ကိုတင်ပို့ရောင်းချနေတာဖြစ်ပါတယ်။ဒါပေမဲ့စဘာဆိုင်တောင်သူတွေဟာစစ်တပ်အာဏာသိမ်းမှုတန်းကိုတခြားလုပ်ငန်းတွေနီးတူအကြီးအကျယ်ခန်းစားနေရတာဖြစ်ပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။မြောက်ကိုရီးယားနိုင်ငံဟာအမေရိကန်နဲ့တောင်ကိုရီးယားတို့ရဲ့အကြီးစားစီးရဲလေ့ကျင့်မှုတွေကိုရပ်တန့်စေဖို့တောင်းဆိုထားပြီးဒီလိုရဟာပြုံရန်အတွက်ပေါ်မောအကောက်နဲ့နောက်ဆက်တွဲအစီအမံတွေဖြစ်ပေါ်စေနိုင်မဲ့ရန်ဆောင်မှုဖြစ်တယ်လို့ပြောပါတယ်။ဒီသတင်းကိုကိုအသစ်ကတင်ဆက်ပေးထားပါတယ်။ကိုရီးယားကျွန်းဆွယ်နဲ့သူရဲ့အနီးတစ်ဝိုက်ကအခြေအနေတွေဟာအနာရဖို့အမေရိကန်နဲ့တောင်ကိုရီးယားတို့ရဲ့အပြစ်ခတ်ကင်းမဲ့ပြီးမစင်မချင်းစီရဲလှုပ်ရှားမှုတွေကြောင့်ပြင်းထန်တဲ့ထိတဲ့ရင်ဆိုင်မှုအဆင့်ကိုပင်ရောက်သွားပြီလို့မြောက်ကိုရီးယားနိုင်ငံသားရေးဝန်ကြီးဌာနရဲ့ညင်ညာချက်ကိုနိုင်ငံပိုင် KCNA ရုပ်သံကဖော်ပြထားပါတယ်။အမေရိကန်နဲ့တောင်ကိုရီးယားတို့ဟာအော်တိုဘားလာ31ရင်းတွေကအကြီးဆုံးပူတွဲလေချောင်းစေးရည်ချင်းမှုတစ်ခုကိုစတင်ခဲ့ပြီးနှစ်ဖက်စလုံးကယာနဲ့ချီတဲ့စေးလေရင်တွေနဲ့တိုက်ခိုက်မှုတွေကိုအချိန်ပြည့်လုံဆောင်ခဲ့တယ်လို့သိရပါတယ်။ Vigilant Stone လို့နာမည်ပေးထားတဲ့အဲ့ဒီစစ်စင်ရေးကိုလာမယ့်တောက်ချာနေ့အထိစေးလေရင်အစီး240နဲ့ပြုတ်လုံမှာဖြစ်တယ်လို့အမေရိကန်တပ်ကပြောပါတယ်။2019ခုနှစ်နောက်ပိုင်းမြောက်ကိုရီးယားရဲ့ပထမဆုံးအကြိမ်ဖြစ် New Bomb စတင်မှုကိုပြန်လည်စတင်တော့မှာဖြစ်တယ်လို့ယုံကြည်နေကြတဲ့အမေရိကန်နဲ့တောင်ကိုရီးယားတို့ဟာစေးလေချင်းမှုတွေကတစဉ်ပြုံရန်အစိုးရကိုဟန်တားနိုင်မယ်လို့ယုံကြည်နေကြပါတယ်။မြောက်ကိုရီးယားဟာသူတို့ရဲ့အချုပ်အခြာအာဏာပြည်သူတွေရဲ့လုံခြုံရေးနဲ့နယ်မြေစိုးမိုးရေးနဲ့ပတ်သက်ပြီးပြင်ပစေးရေးချင်းချောင်းမှုတွေကိုကာကွယ်ဖို့အတွက်လိုအပ်တဲ့အစီအမံအားလုံးကိုဆောင်ရွက်သွားဖို့စဉ်သင့်ဖြစ်နေပြီလို့နိုင်ငံရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အမေရိကန်အနေနဲ့ပြင်းထန်တဲ့စေးရေးရန်ဆောင်မှုတွေမှာဆက်ရှိနေရတဲ့မြောက်ကိုရီးယားကပူအားကောင်းတဲ့နောက်ဆက်တွဲအစီအမံတွေကိုထည့်သွင်းစဉ်းစားမှာပါလို့သူကပြောကြားခဲ့ပါတယ်။ဒါအပြင်အမေရိကန်ကသူ့ရဲ့လုံခြုံရေးအကျိုးစီးပွားနဲ့မကန့်ညီတဲ့တိုးတက်မှုတွေကိုမလိုလားဘူးဆိုရင်အတုံးမဝင်ပဲထိရောက်မှုမရှိတဲ့စစ်ပွဲတွေကိုတချိန်နဲ့ရပ်တန့်တင်တယ်လို့အဲ့ဒါလိုမဟုတ်ရင်အကျိုးဆက်တွေအတွက်အလုံးစုံပြစ်ပုံချရမှာပါလို့သူကပြောပါသေးတယ်။
American and Tong Korea, Yellow Dem, Muarago, Tatibiabo, Puresi, Lichimbugo, Nagoria, Chocha Tabi, Tongi Piloda, Lijan Lichimbu, Pilo Dane, Amabica Dago, Topian de Nine, Pene Duen Lichimbugo, Topian Geta Pidelu Piovare, Nagoria, American and Yatana to you, Sukin, Shidu Nespraga, Suni Pedipian, Pilo, Tonso Tabi, Korea, Chonsu, and Nuclear Loma Kings and Yisaya, American Muadaha, Palemu, Shibu, Piovare, Tahangaroya Policy Mhobu, Maroya Policy, Pilamanasu, Rangachu, Timutabulu, Price Cap, Piovare, General Ate Badi, the Ringo Chen, and use Isham Mamina Kuga within Sabihalava. ထိုင်းနိုင်ငံဘန်ကောက်မြို့မှာကျင်းပမဲ့အာရှဖက်စီဘေးစီးပွားရေးပူးပေါင်းဆောင်ရွက်မှုထိပ်သည့်အစည်းအဝေးမှာတရုတ်သမ္မတရှီကျင်းဖြင့်တက်ရောက်မှာဖြစ်တယ်လို့ထိုင်းဆိုရပြောရေးဆိုခွင့်ရှိသူကအတည်ပြုပြောကြားခဲ့ပါတယ်။ဒီအကြောင်းကိုချီလီယာတင်ဆက်ပေးထားပါတယ်။ဧပတ်ဖို့ဝင်နိုင်ငံမဟုတ်တဲ့တရုတ်နိုင်ငံရဲ့သမ္မတရှီကျင်းဖြင့်ဟာအဲ့ဒီထိပ်သည့်အစည်းအဝေးကိုအထူးဧ
အခြားအထူးဧည့်သည်တော်တွေလည်းပါဝင်မှာဖြစ်တယ်လို့ဆိုပါတယ်ရုရှားသမ္မတဗလာဒီမာပူတင်ထံကတရားဝင်အတည်ပြုချက်ကိုထိုင်းနိုင်ငံကမျှော်လင့်ထားပြီးသမ္မတပူတင်ကတော့အခုလအစောပိုင်းမှာတက်ရောက်မယ်လို့တရားဝင်အတည်ပြုခဲ့တယ်လို့ထိုင်းဆိုရအဖွဲ့ပြောရေးဆိုခွင့်ရှိသူကဆက်လက်ပြောကြားခဲ့ပါတယ်အခုအခါမှာကမ္ဘာ့အပတ်အဖွဲ့ဝင်22နိုင်ငံအနက်4နိုင်ငံဖြစ်တဲ့မက္ကဆီကိုမလေးရှားဟောင်ကောင်နဲ့ထိုင်ဝမ်တို့ဟာကိုယ်စားလှယ်အဖွဲ့တွေကိုဘန်ကောက်ကိုတရားဝင်ဆက်လွတ်ထားပြီးအစည်းအဝေးကိုနိုဝင်ဘာ18 19မှာကျင်းပဖို့စီစဉ်ထားတာပါအမေရိကန်သမ္မတဂျိုးဘိုင်ဒန်အနေနဲ့အဲ့ဒီထိပ်သီးအစည်းအဝေးကိုတက်ရောက်မှာမဟုတ်ပေမဲ့လည်းဒုသမ္မတကမလာဟာရစ်ကိုတော့ကိုစားပြုတက်ရောက်စီမှာဖြစ်တယ်လို့သိရပါတယ်အမေရိကန်သမ္မတဘိုင်ဒန်ဟာနိုဝင်ဘာလ12ရက်နေ့ကနေ13ရက်အထိကမ္ဘောဒီးယားနိုင်ငံမှာကျင်းပမယ့်အမေရိကန်အာဆီယံထိပ်သီးအစည်းအဝေးကိုတက်ရောက်မှာဖြစ်ပြီးတော့အရှိအာရှထိပ်သီးအစည်းအဝေးတို့တက်ရောက်ရန်အတွက်အင်ဒိုနီးရှားနိုင်ငံကိုဆက်လက်ထွက်ခွာမယ်လို့လည်းသိရပါတယ်။ထိုင်းနိုင်ငံနဲ့ခိုင်မာတဲ့ကုန်သွယ်ရေးဆက်ဆံမှုတွေကြောင့် APEC အဖွဲ့ဝင်နိုင်ငံတွေမဟုတ်တဲ့ဗြိတိန်နဲ့အိန္ဒိယတို့ဟာထိပ်သီးအစည်းအဝေးကိုဖိတ်ကြားခံခဲ့ရပြီးမြဲလေနှစ်နိုင်ငံစလုံးကတက်ရောက်မှာမဟုတ်ဘူးလို့အတည်ပြုထားပါတယ်။ထိုင်းဝန်ကြီးချုပ်ပရယုတ်ချန်ဟိုချာက APEC ထိပ်သီးအစည်းအဝေးအတွက်ကြိုတင်ပြည့်စက်တဲ့အနေနဲ့လုံခြုံရေးအစီအမံတွေတိုးမြှင့်လှုပ်ဆောင်ဖို့အမျိုးသားလုံခြုံရေးကောင်စီကိုညွှန်ကြားထားတာပါ။ဗိုလ်ချုပ်ကြီးပရယုတ်ဦးဆောင်တဲ့အဲ့ဒီအစည်းအဝေးကျင်းပချိန်မှာနိုင်ငံရေးတက်ကြွလှုပ်ရှားသူတွေနဲ့အကြမ်းဖက်အဖွဲ့တွေကိုအနီးကပ်ဆောင်ကြည့်ဖို့လည်းသဘောထားချမှတ်ထားခဲ့ပါတယ်။ဒါအပြင်ထိပ်သီးအစည်းအဝေးမကျင်းပခင်ထိုင်းရဲ့တပ်ဖွဲ့ဟာနိုင်ငံသားကဝရမ်းပြေးတွေကိုလည်းဖမ်းဆီးနှိမ်နင်းသွားဖို့ရှိနေတာဖြစ်ပါတယ်။မနက်ဖြန်နိုဝင်ဘာလ2ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအရှေ့မြောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွေမှာအရှေ့မြောက်လေများတိုက်ခတ်နေနိုင်ပါတယ်။ဆောင်းမုတ်တုံလေအခြေအနေမှာအရှေ့မြောက်မုတ်တုံရာသီလေများစတင်တိုက်ခတ်လာနေပြီးမကြခင်ဆောင်းမုတ်တုံရာသီဝင်ရောက်တော့မှာဖြစ်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အထင်တင့်ဖြစ်ထွန်းနိုင်ပါတယ်။ထူးခြားချက်မှာတိရီလင်ကအနီးမှာလေပွေလိုင်းတစ်ခုဆက်လက်ဖြစ်ပေါ်နေတဲ့အပြင်အီကွေတာတောင်ပတ်မှာနောက်ထပ်လေပွေလိုင်းတစ်ခုထပ်မံပေါ်ပေါက်လာနိုင်ပါတယ်။မိုးအခြေအနေမှာရှမ်းပြည်နယ်နေပြည်တော်ချင်းပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းအေရီတိုင်းရခိုင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ကြားမှုထိချုံရနိုင်ပြီးကြံသေးသားတွေမှာတိမ်အထင်တင့်ဖြစ်ထွန်းနိုင်ပါတယ်။မြမပင်လေပြမအရှိမြောက်ဘက်ကလေဟာတနိုင်ကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းတင်တင်ရှိနိုင်ပါတယ်။ဒီမိုလေဝသအစီအစဉ်ကိုတော့မြို့သားညီညွတ်ရေးဆိုရာလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှအရာယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းမြေည7နိုင်အထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်တိုင်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram,YouTube website, mobile application နဲ့ည9:00 radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနာဆင်နိုင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။